မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကြကြောပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူးလျှို့ဝှက်စံကျဲအတန်ထွက်ဇလံကောင်းများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြပါအောင်နော်ဒီနေ့ညမှာတော့ပရိသတ်ကြီးများအတွက်ကိုင်ရတောင်းစားတဲ့တရေဆိုရဲပရာလောကဝတ္ထုတို့ဇလံလေးကိုအတန်ထွက်ဇလံအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့ဇလံလေးကိုစတင်လိုက်ရအောင်နော်စူးစူးညံ့ညံ့အတန်တွေကြောင့်မုံဆိုးကိုနိုင်ကြီးတယောက်အိယာကနိုးလာခဲ့ပါတယ်ဒါနဲ့ပဲအိယာအားထပြီးတော့အိမ်ရှိကပြင်ကလေးကိုထွက်လာပြီးဘေးအိမ်ကကြာကြီးကိုဘာဖြစ်တာလဲကြာကြီးဘာဖြစ်ရမလဲကိုနိုင်ကြီးယာညာကျုပ်ဖေယာခင်းတဲ့ကိုတောဝက်တွေဝင်တောင်းချမ်းသွားလို့ဗျာဩဟုတ်လားအဲ့ဒါနဲ့ပဲဒီလောက်စူးညံ့စရာလားကွာဒီလိုပြောပြီးတော့ကိုနိုင်ကြီးလဲသူ့ရဲ့ဖြားလေးစီပြန်လာပြီးတော့ပြန်အိတ်နေပါတယ်။ထိုညက်နေမှာတော့နိုင်ကြီးဟာဘေးအိမ်ကကြာကြီးကိုခေါ်ပြီးကြာကြီးတို့ရဲ့ယာထဲကိုတွားကြည့်ပါတယ်။တောဝက်တွေကအရန်ကြီးတော့များပုံမပေါ်ဘူးကွ။ဒါပေမဲ့ထက်လာဦးမှာပဲ။တက်နိုင်ရင်လုပအောင်ကိုနိုင်ကြီးဟာခဏခဏဆိုရင်တော့ကျုပ်တို့ယာကင်းနေပျောက်ပြီ။အေးပါနေပါဦးငါကြံပါဦးမယ်။ထိုညမှာတော့ကိုနိုင်ကြီးဟာသူ့အိမ်ဝိုင်းရောအခြားအသည့်အိမ်ဝိုင်းတွေအပြင်ကြာကြီးတို့ယာကင်းထဲမှာပါကျက်ထောင်ကြောက်တီထောင်ပါတယ်နောက်တနေ့မနက်မှာတော့အိယာထားပြီးတာနဲ့ကြားကြီးကိုညကအချိန်ကြီးမေးတဲ့အခါမှာတော့တောဝက်တွေထပ်ပြီးလာတောင်းချမ်းသွားကြောင်းသိရှိရပါတယ်ဒီနောက်မှာတော့ကိုနိုင်ကြီးဟာဗဘဲဖိုကိုသွားပြီးတော့တန်ကြိတ်ကောက်တွေကိုသွားယူပါတယ်ဗဘဲဆရာကြီးခင်ဗျားတန်ကြိတ်တွေအတွက်တော့တရက်နှစ်ရက်နေရင်တောဝက်တကောင်ပေးမယ်ဗျာဒီနောက်တော့ကိုနိုင်ကြီးနဲ့ကြားကြီးဟာကျက်ထောင်ကြောက်တီကကျက်တွေကိုလိုက်ဖြုတ်တဲ့အခါမှာတော့မြေကျက်ရောလေကျက်ပါ15ကောင်ကျော်ခန့်ရရှိပါတယ်ကျွတ်တွေဖမ်းတာဘာလို့ဖို့လဲကိုနိုင်ကြီးရဲ့ဒီလိုလေတောဘက်တွေကကျွတ်တွေကိုကြိုက်ကြတယ်ကွာကျွတ်နဲ့ထောင်ဖမ်းမလို့ပါဟာဟုတ်လားဘလို့ဖမ်းပါလဲဗျမနေ့ကဗဘဲဆရာကိုစော်ဦးစီသွားပြီးတော့တန်ချိတ်တွေလှုပ်ခဲ့တယ်ခပ်ပါပါချွန်ချွန်နဲ့အချိတ်ကောက်ခက်မြများလှုပ်ထားတယ်ကွာကျွတ်တွေတွေထဲမှာအဲ့ဒီချိတ်တွေကိုထည့်ထားရမယ်တောဘက်ကကျွတ်ကိုစားတဲ့အခါချိတ်ကဘိုက်ထဲရောက်သွားတဲ့အကောင်တွေကတော့ဘလို့မှအသက်မရှင်နိုင်ဘူးအဲ့ဒီအခါခြေရာကောက်ပြီးတော့သူကသွားတယ်ရမှာပေါ့အကောင်လုံးမဟုတ်ရင်တော့တချို့အကောင်တွေတော့တေချာပေါက်ရမှာပါအင်းမဆိုးဘူးပဲကိုနိုင်ကြီးရဲ့အေးငါလည်းမုတ်ဆိုးလုံးနေတော့ဘဟုသုတရှိအောင်မုတ်ဆိုးနဲ့ပတ်သက်တဲ့စာပေတွေတက်တလောက်မှတ်တလောက်လေ့လာတယ်ကွအဲ့ဒီနီယိုတော့စာအုပ်တအုပ်ထဲကဖတ်ဖူးတာပဲတေချာပေါက်အလုပ်ဖြစ်မှာပါထိုညနေမှာတော့ကိုနိုင်ကြီးနဲ့ကြားကြီးဟာယာထဲကကြွက်သေးတွေကိုလိုက်ချပြီးတော့ပြန်လာခဲ့ကြပါတယ်နောက်တနေ့မနက်မှာတော့သူတို့နှစ်ယောက်ဟာယာဘက်သွားပြီးအခြေအနေကြည့်ကြတဲ့အခါမှာညကတောဝက်တွေဝင်လာပြီးတော့ကြက်သေးတွေကိုစားသွားတဲ့လက္ခဏာကိုတွေ့ရပါတယ်။ဒါနဲ့ပဲယာကင်းကနေတောဘက်ကိုဆက်ပြီးထွက်လာခဲ့တဲ့အခါမှာတော့တောဇန်နာမှာလဲကျနေတဲ့တောဝက်အသေးတကောင်ကိုတွေ့ရပါတယ်။ပြင်ပဒဏ်ရာဘာမှမရှိပဲသေဆုံးနေတဲ့တောဝက်ကိုကြည့်ပြီးတော့တောထဲမှာလည်းတချို့တောဝက်တွေကိုယခုကဲ့သို့ထပ်မံပြီးတွေ့ရအောင်မှာပဲလို့ကိုနိုင်ကြီးရဲ့စိတ်ထဲမှာတွေးမိပါတယ်။ဒါနဲ့ကြာကြီးဒီတောဘက်ကိုတန်ချိတ်ဖို့အတွက်ကိုစော်ဦးကိုပေးလိုက်မယ်။ကဲတော်ထဲမှာကြံတဲ့အကောင်တွေကတော့မင်းနဲ့ငါအတွက်ပဲပေါ့ကွာဒီနောက်တော့သူတို့နှစ်ယောက်လည်းတောထဲဝင်ပြီးတော့တန်ကြိတ်မျိုးမိထားတဲ့တောဝက်တွေကိုရှာပါတော့တယ်ကြားကြီးအကောင်သေးတွေတွေ့ရင်တော့ငါတို့အမှတ်သားလုပ်ပြီးတော့လူပြန်ခေါ်ရမယ်ဒီလိုနဲ့ပဲအချိန်တော်ကြာမှာတောဝက်နှစ်ကောင်လဲကျနေတာကိုတွေ့ရပါတယ်ကဲကိုနိုင်ဒီထဲကတကောင်အရင်ထမ်းသွားပြီးမှလူခေါ်ပြီးပြန်လာမလားဘယ်လိုလုပ်ချင်လဲနေပါဦးကြားကြီးရဲ့ငါစဉ်းစားတာကနည်းနည်းထက်သွားပြီးရှာလိုက်အောင်မယ်ဘယ်နဲ့ကောင်ရလဲအခြေအနေကြည့်ပြီးမှလူပြန်ခေါ်တာပေါ့မဟုတ်ရင်လဲသွားလိုက်လာလိုက်လုပ်နေရမှာဒါနဲ့ပဲနှစ်ယောက်သားဆက်ပြီးတော့တောတူးခဲ့ကြပါတယ်နေ့လယ်မှာတော့ထမင်းတုပ်ကိုဖြီးစားကြပြီးတစ်ပင်မှာမှီပြီးတော့ထိုင်နေကြပါတယ်ကိုနိုင်ခဏမှိမ့်မှိမ့်ဗျာခဏကြာတော့ကျွန်တော်နှိုးပါမယ်ကျွန်တော်လဲကွန်းဝါလိုက်အောင်မယ်လေကွန်းတရာနှစ်ယောက်ညက်တဲ့အချိန်လောက်တော့ပြန်နှိုးမယ်ဒီအခါမှာပင်ပန်းသလိုဖြစ်နေတဲ့ကိုနိုင်ကြီးလဲခစ်တာမိလိုက်တာပြန်နိုးတဲ့အချိန်မှာတော့နေတော်ဝင်လူပြီဖြစ်ပါတယ်။ဟာဟေးကြာကြီးထဆန်းဘယ်နဲ့ကွာသူ့ရဲ့ဘီမှာနင်းနေချက်ချက်အိပ်ပျော်နေတဲ့ကြာကြီးကိုကိုနိုင်ကြီးလှမ်းနှုတ်လိုက်ပါတယ်။ဒီအခါမှပဲကြာကြီးလဲလူလဲထလာပြီးတော့ဟာနေတော်ဝင်တော့မှာပဲမင်းကတော့ပြဿနာပဲကြာကြီးရေကြာရဲ့ဒီမရှိတဲ့နေရာမှတော်သေးတာပေါ့မဟုတ်လို့ကတော့ကွာတေးလို့တေးမှန်းတော့တိလိုက်မယ်မထင်ဘူးကြာကြီးလည်းသူ့အပြစ်နဲ့သူ့မို့ခေါင်းငုံပြီးတော့အတန်တိတ်နေပါတယ်။ကဲနေမဝင်ရင်တောထဲကနေအမြန်ပြန်ထွက်ကြစို့
ဒါနဲ့ပဲနှစ်ဦးသားဟာအမြန်ပြန်ထွက်ခဲ့ကြပြီမယ်လေမကြခင်လေးမှာပဲနေရောင်ကပျောက်သွားပါတယ်ခက်တာပဲကွာကြားကြီးနေတော့မတတ်နိုင်ဘူးဟေးဒီအခြေအနေနဲ့တော့ပြန်လို့မဖြစ်ဘူးကဲကြားကြီးခုနတို့အိပ်ပျော်ခဲ့တဲ့နေရာပဲပြန်သွားကြစို့အဲ့ဒီမှာပဲဒီညစကန်းချကြတာပေါ့အိပ်ဖို့တော့ထပ်ပြီးမစင်းစားနဲ့နော်ဒီလိုနဲ့ပဲသူတို့နှစ်ယောက်ဟာနေကင်းကစကန်းချခဲ့တယ်ခြေကင်းလက်ခင်းကောင်းတဲ့နေရာလေးစီကိုပြန်လာပြီးတော့အနီးနားအကိုင်းခက်တွေနဲ့မိဘိုလ်လေးဖိုးလိုက်ပါတယ်။ပြီးတဲ့နောက်မှာတညာလုံးမအိတ်ကြပဲနေထွက်တာနဲ့ပြန်ကြဖို့စဉ်းစားထားကြပါတယ်။ဒီနောက်မှာကြားကြီးကခက်တာပဲဗျာစားဖို့တောက်ဖို့လည်းဘာမှပါမလာဘူး။ဒီလိုပြောတဲ့အခါမှာအေးပါလာရင်မင်းကစားတောက်ပြီးအိတ်အိုမဲ့ကောင်းဒီတိုင်းပဲကောင်းတယ်။ကိုတိုင်ကြီးကထိုးသို့ပြန်ပြီးမန်မဲလိုက်ပါတယ်။ဒီလိုနဲ့ပဲသူတို့နှစ်ယောက်ဟာကုန်းတမြုပ်မြုပ်ဝါပြီးတော့မိဘုံဘေးမှာထိုင်ရဲမိုးလင်းတာကိုဆောင်ဆိုင်နေကြပါတယ်အချိန်တော်ကြာတဲ့အခါမှာတော့ချိုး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 အတန်းလေးကြားတာနဲ့ပဲနှစ်ယောက်သားပတ်ဝန်းကျင်ကိုအထိတ်တလန့်နဲ့အကဲခတ်လိုက်ကြပါတယ်လူရိတ်တစ်ခုကသူတို့နဲ့မနီးမွေးကိုရှောက်လာတာကိုနှစ်ယောက်လုံးလှမ်းမြင်ရပါတယ်ထို့သူဟာကိုနိုင်ကြီးတို့ရှိရာကိုဆက်ပြီးတိုးမလာပဲခက်လှန့်လှန့်ကရက်ပြီးတော့ဘေးရွာကလည်းဗျဒီလိုလှမ်းမိပါတယ်ကျုပ်တို့ကညောင်ချက်ကုန်းကပါရာခင်းနဲ့ဝင်မှွေတဲ့တောဝက်တွေကိုထောင်ချောက်ဆင်ပြီးဖမ်းတာအသေးကောင်လေးလိုက်ချရင်မိုးချုပ်သွားလို့ဗျဒါနဲ့ခင်ဗျားကရောဘယ်ရွာကလဲဟိုဘက်ပြင်းမကုံရွာကမုတ်ဆိုးငတင့်ပါခင်ဗျားတို့ရောမုတ်ဆိုးတွေပဲလားဟုတ်ပါတယ်ဗျကိုနိုင်ကြီးကငတင့်အကြောင်းကိုကြားဖူးပါတယ်မုတ်ဆိုးတယောက်အနေနဲ့ကြားဖူးတာထက်ကိုလူပွေလူရှုပ်တယောက်အနေနဲ့ပို့ပြီးကြားဖူးခြင်းပဲဖြစ်ပါတယ်ခုလိုတော်ထဲမှာညာဘက်ငတင့်နဲ့လာစုံရတာကိုတော့ကိုနိုင်ကြီးရဲ့စိတ်ထဲမှာနှစ်သက်မှုမရှိလာပါဘူးဒီနောက်မှာငတင့်ကချုပ်လဲမိုးချုပ်သွားလို့ခင်ဗျားတို့ ਨੇ ဒီတညတော့အဖော်လုပ်ပြီးနေပြစေငတင့်ကဒီလိုပြောတဲ့အခါမှာကိုနိုင်ကြီးလဲစိတ်မသက်မသာနဲ့ပဲအင်းပါရပါတယ်ဒီလောက်ပဲပြန်ပြောလိုက်ပါတယ်ငတင့်ကကိုနိုင်ကြီးတို့ရှိရာမိဘုံသားကိုတိုးကပ်မလာပဲခလန့်လန့်ကနေတာကနာမငိမ့်မဲဆွမ်းဆောင်ထိုင်ရဲ့ရှိနေပါတယ်ခဏကြာတော့ငတင့်ကလှမ်းမေးပါတယ်စားစရာလေးဘာပါလဲပြုဒီအခါမှာစားဖို့တောက်ဖို့ဘာမှမပါလာတဲ့အတွက်ကြားကြီးကစားစရာတော့မပါဘူးကျွန်တော်တို့လည်းကုန်းမဲဝါနေတာဗျဒီလိုပြန်ပြောလိုက်ပါတယ်ဟုတ်လားဒါဖြင့်လည်းကွန်းရလေးကျွေးစမ်းပါဗျဒီအခါမှာကိုနိုင်ကြီးကအသင့်ယူလာပြီးထည့်ခဲ့တယ်သူ့ရဲ့ကွန်းတုပ်ကိုလှမ်းပေးလိုက်ပါတယ်ငတင့်ကထမလာပဲနဲ့ဒီကိုလှမ်းပေးလိုက်ပါဗျထို့သူပြောတဲ့အတွက်ကိုနိုင်ကြီးလည်းစိတ်ပေါက်ပေါက်နေပဲကွန်းရတို့ကိုလှမ်းပြစ်ပေးလိုက်ပါတယ်ငတင့်ဟာအာသာငန်းငန်းနဲ့ကွန်းရတွေကိုအားရပါးရစားပြီးတော့ရှိသေးလားဗျရှိသေးရင်ထပ်ပေးပါဦးအလိုလေကိုရာဆယ်ရာလောက်ကြံသေးတဲ့အထုပ်ကိုပြစ်ပေးတာခဏလေးရှိသေးတယ်ထပ်ပေးပါဆိုတော့ကိုနိုင်ကြီးလည်းအံ့ဩသွားပါတယ်အဲ့ဒီမှာဆယ်ရာလောက်ရှိတယ်လေဗျာဟုတ်တယ်ကျွန်တော်ကကွန်းကြိုက်တယ်ဗျဆယ်ရာဆိုတာဘာမှန်းတော့မသိလိုက်ပါဘူးဒါနဲ့ပဲကြားကြီးကသူ့မှာရှိတဲ့ကွန်းတုပ်လေးကိုထပ်ပြီးပေးပါတယ်ဒီအခါလဲငတင့်ကထမလာတဲ့အတွက်ကြားကြီးကထပြီးပေးမယ်အလုံးမှာတော့ကိုနိုင်ကြီးကပြစ်ပဲပြစ်ပေးလိုက်ဆမ်းပါကြားကြီးရဲ့ဒါနဲ့ပဲကြားကြီးလည်းကွန်းရထုပ်ကိုလှမ်းပြပေးလိုက်ပါတယ်ကျွန်တော်တို့ထားအောင်နော်ကြားကြီးကဒီလိုလဲသတိပေးလိုက်ပါသေးတယ်ခဏအကြာမှာပဲငတင့်ကထက်ရှိသေးလားဗျဒီလိုမေးလာတဲ့အတွက်နှစ်ယောက်စလုံးနဲ့စိတ်တူသွားရပါတယ်ဒီနောက်မှာကိုနိုင်ကြီးလည်းစိတ်လျှော့ပြီးတော့ခင်ဗျားကလည်းဗျမုတ်ဆိုးလုံနေပြီးအခုကြည့်ရတာဘာလန့်နဲ့မှပါပုံလည်းမပေါ်ပါလားမုတ်ဆိုးငတင့်ကိုလှမ်းပေးလိုက်ပါတယ်ဒီအခါမှာငတင့်ကပါပါတယ်ဗျဒီလိုပြောပြီးတော့သူ့ရဲ့ကြောဘက်ကနေတစုံတရာကိုဆွဲထုတ်လိုက်တဲ့အခါဓမြောင်တစ်ချောင်းဖြစ်နေပါတယ်။အော်ဒီဓမြောင်တက်လက်ထင်းနေဗျာခင်ဗျားအတွက်အသုံးဝင်ပါမလား။ကိုနိုင်ကြီးကထိုးသို့ပြောလိုက်ပါတယ်။ကျုပ်ကကြားတဲ့ဆင်တွေမဖမ်းပါဘူးဗျ။တားကောင်ငယ်လေးတွေလောက်ဖမ်းတာပါ။ဒီလိုစကားပြောကြရင်လည်းမိုးလင်းလူအချိန်မှာတော့ငတင့်လဲကိုနိုင်ကြီးတို့အနီးကနေပြန်ထွက်သွားပါတယ်။ဒီနောက်မှာအလင်းရောင်ကောင်းကောင်းရတဲ့အချိန်မှာတော့ကိုနိုင်ကြီးနဲ့ကြားကြီးတို့လည်းတောရဲကနေပြန်ထွက်ခဲ့ကြပြီးရွာသားတချို့ကိုရွာမှာပြန်ခေါ်ပြီးတော့တောဝက်အသေးတွေတည်ဖို့အတွက်တစ်ခေါက်ပြန်လာခဲ့ကြပါတယ်ဒီလိုလာရင်းနဲ့ပဲလမ်းမှာရွာသားတယောက်ကကိုနိုင်ကြီးပြင်းမကုန်းကမုတ်ဆိုးငတင့်ကိုတိတယ်မလားအေးတိတာပေါ့ညကတော့ငါတို့နဲ့အတူတောရဲစခန်းချခဲ့သေးတယ်အလိုလေးမဖြစ်နိုင်တာဗျာဟာဘာလို့မဖြစ်နိုင်ရမှာလဲမဟုတ်သေးဘူးကိုနိုင်ကြီးရဲ့မုတ်ဆိုးငတင့်ကမနေ့ညနေခင်းနဲ့ဟာအသက်ခံရလို့တေးပြီဗျ။ဟေး?ဟုတ်လို့လားကွာ။ဟုတ်ပါတယ်ကိုနိုင်ကြီးရဲ့
ငတင်ရသူတို့ရွာလှတင်လှခင်တို့ရဲ့ညမအေးခင်နဲ့ရီးစားဖြစ်တာလေရီးစားလို့လို့ဘာလို့လို့ဟိုညီကိုကသူတို့ညမနဲ့သဘောတူတာမဟုတ်ဘူးအဲ့ဒါပြီးခဲ့တဲ့တစ်ပတ်လောက်ကအေးခင်ကိုငတင်ရမတော်မတရားလုပ်ပြီးတော့တခြားရှောင်ပြေးနေတာလှတင်တို့ညီအကိုကလည်းသူတို့ညမပုံမှန်မဟုတ်ပင်နဲ့ငုံမဲ့မဲ့လန့်တန့်တန့်ဖြစ်နေလို့အတင်းကိုစစ်မိတော့ပေါ်ပါရောအဲ့ဒါနဲ့ပဲငတင်ကိုဓာချင်းချင်းနေတာအဲမနေ့ညနေကငတင်ကသူတို့ရွာရဲ့တောဆက်ဘက်ကိုလာဖို့ရှိတယ်ဆိုတာကြိုသိထားလို့လေသွားဆောင်နေကြတာအဲ့ဒါငတင်ကိုလည်းတွေ့ရောဓာနဲ့လိုက်ခုတ်ကြတာဟိုကတောထဲကိုစွတ်ပြီးပြေးတော့မမှီတော့လို့ဓမြောင်နဲ့ပေါက်လိုက်တာကြောမှာစိုက်သွားတာပဲဓာနဲ့နောက်တော့လူစုပြီးတောထဲလိုက်ရှာတော့ကြောမှာဓာတန်းလန်းနဲ့လဲကျနေတယ်ငတင်အလောင်းကိုတွေ့ကြရတာပဲဒီအခါမှာကိုနိုင်ကြီးလည်းအယံအံ့ဩပြီးတော့ကြားကြီးလည်းကြောချမ်းသွားရပါတယ်ကျုပ်တို့ညတော်ထဲမှာစခန်းချတော့ငတင်းရောက်လာတယ်ဗျမိဘုံနာကိုတော့ကတ်မလာဘူးခက်လှမ်းလှမ်းမှပဲထိုင်နေတာကျုပ်တို့စီကကွန်းရီကိုတော့အများကြီးတလုံးနှလုံးနဲ့စားပစ်လိုက်တာအမဲလိုက်ဖို့အတွက်ဘာလက်နဲ့မှမတွေ့လို့မေးကြည့်တော့ကြောဘက်ကနေဓမြောင်တစ်ချောင်းဆွဲထုတ်ပြတယ်ဗျကျုပ်ကခါးကြားညှက်ထားတဲ့ထင်နေတာတကယ်တမ်းကြောမှာဓာတန်းလန်းနေကိုဗျအလိုလေဒီအခါမှာရွာသားတွေလည်းအနေငယ်လန့်သွားပြီးတော့တော်ရဲကိုဆက်ဝင်ရမလားလှည့်ပြန်ရမလားနေပဲခြီတုံချတုံဖြစ်နေကြပါတော့တယ်ဒီနေ့ညမှာတင်ဆက်ပေးခဲ့တယ်ကွန်းရတောင်းစားတဲ့တရေဆိုတဲ့ပရာလောကဝတ္ထုတူဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ channel လေးကိုပရိသတ်များအနေဖြင့် subscribe လုပ်ပြီးအားပေးခဲ့ကြပါနော်ဗီဒီယိုအစ်တတင်တိုင်းသိရှိနိုင်အောင်လို့လည်း subscribe ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါဦးနော်အပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ